မင်္ဂလာပါခင်ဗျာ Golden Moon ရဲ့အပတ်စဉ်ရုပ်မြင်သံကြားအစီအစဉ်ကို American ပြည်ထောင်စု Indiana ပြည်နယ် Fort Wayne Access TV ကနေတင်ဆက်နေပါပြီ Golden Moon ရဲ့ရုပ်သံအစီအစဉ်တွေကိုဗုဒ္ဓဟူးည9နာရီကနေ9နာရီခွဲအထိ Comcast Channel 57နဲ့ Verizon Channel 27အပြင် YouTube Internet ကနေလည်းကမ္ဘာဒေသအနှံ့အလေအချိန်မြင့်ကြည့်ရှုနိုင်ပါတယ်အခုတင်ဆက်မဲ့အစီအစဉ်တွေမှာမြန်မာရေးရာသတင်းတွေနဲ့အတူအလှဆာမျက်နှာတစ်ခါရုပ်သံမှတ်တမ်းနဲ့သတင်းတွေကိုတင်ဆက်ပေါ်ပါပါခင်ဗျာမြန်မာနိုင်ငံမှာပထမဦးဆုံးအဖြစ်တိုင်းရင်းသားနေမြေတချို့ကိုကိုပိုင်အုပ်ချုပ်ခွင့်ရဒေသတွေအဖြစ်စစ်အစိုးရဩဂုတ်လ20ရက်မှာတတ်မှတ်လိုက်ပါတယ်။ဝတိုင်းရင်းသားတွေအတွက်ကိုပိုင်အုပ်ချုပ်ခွင့်ရတိုင်းနောက်နာဂဒနုပအိုပလောင်နဲ့ကိုကံတိုင်းရင်းသားတွေအတွက်တော့ကိုပိုင်အုပ်ချုပ်ခွင့်ရဒေသတွေအဖြစ်တတ်မှတ်လိုက်တာပါ။ဝကိုပိုင်အုပ်ချုပ်ခွင့်ရတိုင်းကိုရှမ်းပြည်နယ်ရဟိုပန်မိုင်မော်ပန်ဝိုင်းနာဖန်မမန်းနဲ့ပန်ဆန်းမြို့နယ်6ခုနဲ့ဖွဲ့စည်းလိုက်တာဖြစ်ပြီးတော့ဟိုပန်ကိုရုံးဆိုင်တဲ့မြို့အဖြစ်တတ်မှတ်ပါတယ်။နာဂကိုပိုင်အုပ်ချုပ်ခွင့်ရဒေသမှာတော့သခိုင်းတိုင်းရလေရှိလဟဲနဲ့နန်းရုံမြို့နယ်တွေပါဝင်ပြီးတော့လဟဲကိုရုံးစိုက်မြို့အဖြစ်သတ်မှတ်ပါတယ်။ဒနုကိုပိုင်အုပ်ချုပ်ခွင့်ရဒေသမှာတော့ရှမ်းပြည်နယ်ကရွမ်းငံမြို့နယ်ပင်းတရမြို့နယ်တွေပါဝင်ပြီးတော့ရုံးစိုက်မြို့ကပင်းတရဖြစ်ပါတယ်။ဒီပအိုးကိုပိုင်အုပ်ချုပ်ခွင့်ရဒေသမှာတော့ရှမ်းပြည်နယ်ကပဲဟိုပုံစီဆိုင်ပင်လောင်းမြို့နယ်တွေပါဝင်ပြီးတော့ဟိုပုံမြို့ကရုံးစိုက်ရမြို့ဖြစ်ပါတယ်။ပလောင်ကိုပိုင်အုပ်ချုပ်ခွင့်ရဒေသမှာရှမ်းပြည်နယ်ထဲကနမ်ဆန်နဲ့မန်တုံမြို့နယ်တွေပါဝင်ပြီးတော့နမ်ဆန်ကရုံးဆိုင်ရမြို့ဖြစ်ပါတယ်။ကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရဒေသမှာတော့ရှမ်းပြည်နယ်ကပဲကုန်းချမ်းနဲ့လောက်ကင်မြို့တွေပါဝင်ပြီးတော့ရုံးဆိုင်ရမြို့ကလောက်ကင်မှာဒါအပြင်စစ်အစိုးရရုံးဆိုင်တဲ့နေပြည်တော်ကိုလည်းပြည်ထောင်စုခရိုင်အဖြစ်သတ်မှတ်လိုက်သလိုတိုင်းခုနှစ်ခုလည်းတိုင်းဒေသကြီးအဖြစ်ပြောင်းလဲလိုက်ပါတယ်။ဒီလိုဆောင်ရွက်တာဟာဖွဲ့စည်းပုံအခြေခံဥပဒေအာဏာတည်တဲ့နေမတိုင်ခင်ကျိုတင်ဆောင်ရွက်စရာတွေကိုလှုပ်ဆောင်တာဖြစ်တယ်လို့စစ်အစိုးရအတွင်းမှုတစ်ဗိုလ်ချုပ်ကြီးတီဟတူရတန်အောင်မြင့်ဦးကလက်မှတ်ရေးထိုးထုတ်ပြန်လိုက်တာပါမြန်မာစစ်အစိုးရအနေနဲ့ရွေးကောက်ပွဲအတွက်ဘာတွေပဲလှုပ်ဆောင်နေနေတာဟာတရားမဝင်ဘူးလို့အမေရိကန်နိုင်ငံသားရေးဌာနဩဂုတ်လ19ရက်မှာဆိုပါတယ်ဒါအပြင်စစ်အစိုးရကနေလူသားတွေအပေါ်ကျူးလွန်ခဲ့တဲ့ရာဇဝတ်မှုတွေတခါစစ်ရာဇဝတ်မှုတွေအတွေ့ကုလသမဂ္ဂကနေလွတ်လပ်တဲ့ကော်မရှင်ဖွဲ့ပြီးစုံစမ်းစစ်ဆေးဖို့ဒါကိုလည်းအမေရိကန်အစိုးရကထောက်ခံလိုက်ပါတယ်ဂျပန်အစိုးရကတော့ဒီမိုကရေစီခေါင်းဆောင်ဒေါက်အောင်ဆန်းစုကြည်မပါဝင်နိုင်တဲ့ရွေးကောက်ပွဲဟာလွတ်လပ်ပြီးမျှတမှုမရှိနိုင်ဘူးဆိုပြီးတော့ဂျပန်နဲ့နိုင်ငံတကာထောက်ခံမှာမဟုတ်တဲ့အကြောင်းဩဂုတ်လ20ရက်မှာဆိုပါတယ်မဆေးဖကအန်ဆန်းစုကြည်ဂျိုရှိを含む政治犯の釈放を行わないまま総選挙を実施する。あくろせあそやがね、ノウェンバーラ9日まで陣ばめ揺かぶえね、パッタピロ、ヤンゴン隊員妙ね、てちょまろ、ディ内岸大台メペ軍してるろ、メメペ軍れしてる。てかメ勇もとわね、メメペね、そうで、ディ揺かぶえ散陣へポスカット類を、ルンゲてちょは偏違けれるろね、てやばれ、ビャ。ပြီးခဲ့တဲ့ဩဂုတ်လ21ရက်စနေနေ့ဟာဖို့တွင်းမြို့ဇေတဝန်ကျောင်းတိုင်မှာဝါဆိုသင်ကန်းကတ်လှပွဲကျင်းပခဲ့ပါတယ်။ဒီနေ့ဟာအမေရိကန်နိုင်ငံအင်ဒီယားနာပြည်နယ်ဖို့တွင်းမြို့ရှိဇေတဝန်ကျောင်းရဲ့ဝါဆိုသင်ကန်းကတ်လှပွဲနေ့ဖြစ်ပါတယ်။မြို့သူမြို့သားများကသင်ကန်းအဆုံတရားကိုကတ်လှတန်းကြပြီးဝက်စကွန်ဆင်မှာကြောက်ရွံ့လာတဲ့ဆရာတော်ဖခင်ကဘာသာသင်ကန်းကတ်လှပွဲတရားရည်ကိုတိုက်ကျွေးပါတယ်။ဒီချိန်မှာကိုဝေရောကဒီနေ့ဘာသာသင်ကန်းကတ်လှပွဲပတ်သက်ပြီးပြောကြားမှာဖြစ်ပါတယ်ရှင်။တော့မြန်မာရိုးရတဲ့ခိုင်းဒီလေးထုံးစံကိုကျွန်တော်ထိမ့်သိမ့်လာတဲ့ဖြစ်တဲ့နောက်တစ်ခုကကျွန်တော်တို့မျိုးဆက်တဲ့ကလေးတွေကိုလည်းကျွန်တော်ဗုဒ္ဓဘာသာဆိုတာဘာလဲနောက်တစ်ခုကနောက်တစ်ခုကဘာသာသင်ကန်းကတ်လှပွဲတော့ဘာလဲဆိုတော့ဒီလိုအဲ့ဒါသိသွင်းရတဲ့အတော်လေးကျွန်တော်တို့ရှင်းပြတယ်လို့ကျွန်တော်ပြောနေပါတယ်ဓမ္မဒဝနာတောလောယံသရတရာဓမ္မဒဝနာတောဓမ္မသံဘုဒ္ဓံသရာဓမ္မဒဝနာယံမိယေဝံယောတံအ
ဆက်ပြီးတော့အလှဆာမျက်နှာအစီအစဉ်ကိုတင်ဆက်သွားမှာပါ။ဖို့တွင်းမြို့မှာနေထိုင်တဲ့ကရင်တိုင်းရင်းသူခုလွဲအားဘာတွေပြောပြထားသလဲဆိုတာရှုစားကြအောင်ပါဗျာ။တမီနာမဲခူလဲလို့ခေါ်ပါတယ်။တမီယာဖော်ဝင်မျိုးမှာစန်တဒတ်တဲတော့မယ်။တမီယာဒူနာပြုဖြစ်ရှင်တယ်။ဘာဖြစ်လဲဆိုတော့တမီယာလူများတွေဒုက္ခရောက်နေတဲ့လူတွေတွေ့နေတာအတနာတယ်။ဒါကြောင့်တမီယာလူတွေကိုကူညီရှင်တယ်။ဒီအမေရိကန်နေငါဟိုလေဒီကကကြိုက်တယ်ဘာဖြစ်လဲဆိုတော့လေဒီကကသူဘုတ်စားတဲ့ပုံစံလေးသူဒီဇိုင်းလေးတမီကြဲတယ်ဒီမှာပီအရောအဇိုင်းဒီအဇာဇီအိုတချေဆိုရာတော့အတန်ကြိုက်တယ်သမီးအောင်ဆော့ကာကစားတယ်။သမီးအောင်အင်္ဂလိပ်ကပြောတတ်တယ်။ကရီးစ်ကပြောတတ်တယ်။ပြီးတော့ဘမတ်စကန်နဲ့ပပပြောတတ်တယ်။